ဖကန်မြို့ကအာနာနာစီရီတော်ကြီးရေရှည်တည်တဲ့ခိုင်မြဲစေရေးအတွက်ဘတ်စုံမွမ်းမန်ထိန်သိမ်းရေးလုပ်ငန်းတွေလှုပ်ဆောင်နေတာ ရာနှုံးပြေနီးပါးပီစီနေပြီဖြစ်ပါတယ်။မြိမ်မိုးနောင်တရင်ပေးပို့ထားပါတယ်ရှင်။လွန်ခဲ့တဲ့နှစ်ပေါင်း980ကျော်ခန့်ကကျန်းစစ်သားမင်းကြီးတီထားကိုဝယ်ခဲ့တဲ့ပကံမြို့ကအာနာနာစီရီတော်ကြီးရေရှည်တည်တန်းခိုင်မြဲစေရေးအတွက်ဘတ်စုံမွမ်းမန်ထိန်သိမ်းရေးလုပ်ငန်းတွေလှုပ်ဆောင်နေလျက်ရှိတာမှာရာနှုံးပြေနီးပါးပီစီနေပြီဖြစ်ပါတယ်။အာနာနာစီရီတော်ကြီးရေရှည်တည်တန်းခိုင်မြဲစေရေး
်ပါတယ်လာရောက်ပြီးတော့အနန္ဒဘုရားကြီးကိုလာပြီးတော့ဆုလုပ်ပြုပြင်မှုရဲ့ကိုယ်တော်ဘုရားပညာရှင်ဘွဲ့ရောက်ရှိပါတယ်အဲ့ဒီပညာရှင်ဘွဲ့တွေရောက်လာတော့လေရှင်ယောသူတိရနာဌာနနဲ့ပူပေါင်းကျွန်တော်တို့ဘောဓကအဖွဲ့နဲ့ပူပေါင်းပြီးတော့အနန္ဒဘုရားကြီးရဲ့ငကူကညီညာနေတဲ့ကာလာကြီးကိုကြီးတွေကိုသူတို့ဤပညာစနစ်နဲ့ဒီချုပ်လုပ်ငန်းလုပ်ခဲ့ပါလေအိန္ဒိယနိုင်ငံက Archaeological Survey of India ASI ဖွဲ့ဟာ2012ခုနှစ်မေလကစတင်ကကွင်းစင်းလေးလာတိုင်းတာခြင်းကိုဆောင်ရွက်ခဲ့ပြီး2012ခုနှစ်အောက်တိုဘာလ12ရက်နေ့ကနေ2013ခုနှစ်မေလ28ရက်နေ့ကစတင်ပြီးပြုပြင်ထိန်းသိမ်းတာတွေကိုလုပ်ဆောင်ခဲ့တာဖြစ်ပါတယ်အခုသရုတ်ထအချိန်ပြုပြင်ခြင်းကို2015အောက်တိုဘာလကနေ2016ခုနှစ်မေလအထိပြုလုပ်သွားမှာဖြစ်ပါတယ်စီရီတော်ကြီးတစ်ခုလုံးပြုပြင်ဖို့အချိန်၅နှစ်ခန့်ကြာမယ်လို့ခန့်မှန်းထားခဲ့တာပါ။အဲ့တော့ကျွန်တော်တို့ဒီမရကတော်တွေကိုပြန်လည်တည်တက်ခံရအောင်ထိမ့်ပေးပါမယ်။နောက်ပြီးတော့ကြာနိုင်ငံပကြီးတွေကိုဆက်တက်ပြန်လည်ဖို့ထုတ်ပါမယ်။ဒါတော့အပေါ်မှာကျွန်တော်တို့ဒီကိုတော်ကြီးရဲ့ဘေးမှာကြီးချွတ်တဲ့ဟာတွေကိုလည်းကျွန်တော်ပြန်လည်ပြီးတော့ဖို့ထုတ်ပါမယ်။ကြီးချွတ်ပါမယ်လို့ကျွန်တော်သိရတာပါ။ဖျားအထက်ပြည့်စရာအစင်းစင်မှာမိုးလျှော်ကုန်းများဖာထိပ်ပြုပြင်ခြင်းနဲ့ရာသီဥတုတန်ကြောင့်ဆွဲကပ်နေတဲ့ရင်းကြီးတွေကိုဆေးကြောခြင်းအတွင်းလှိုင်ပတ်လမ်းမှာရှိတဲ့ဗုဒ္ဓဝင်ရုပ်ထုတော်တွေကိုမှန်ပရင်းများကာပြီးလုံခြုံအောင်ပြုလုပ်ခြင်းနဲ့နိုင်ရန်ရေးဆေးပကြီးများကိုရှာဖွေဖော်ထုတ်ခြင်းစတဲ့ပြုပြင်ထိန်းသိမ်းမှုတွေကိုဆောင်ရွက်ခဲ့ပါတယ်အခုလိုအာဏာနာစေတီတော်ကြီးရေရှည်တည်တန်းခိုင်မြဲစေဖို့အတွက်ပြုပြင်ထိန်းသိမ်းခြင်းလုပ်ငန်းတွေလှုပ်ဆောင်ဖို့စစ်အစိုးရလက်ထက်ကတည်းကအိန္ဒိယနိုင်ငံနဲ့နားလည်မှုစွာကြုံလွာကိုလက်မှတ်ရေးထိုးထားခဲ့တာပါအိန္ဒိယနိုင်ငံကဒေါ်လာ200,000ထောက်ပံ့ပြီးစတင်ပြုလုပ်ခဲ့ကြတာဖြစ်ပါတယ်။ကျွန်တော်ငိမ့်မိုးအောင်ပါ။